လမ်းလျော်မြို့နယ်တွင်ပြည်ထောင်စုသမ္မတမြန်မာနိုင်ငံကုန်သည်များနှင့်စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ဟာအသင်းဝင်များနှင့်စီးပွားရေးလုပ်ငန်းရှင်များအတွက်အသိပညာဘဝတ္တများတိုးဝှက်စေရန်ရည်ရွယ်ချက်ဖြင့်ဟောပြောပွဲများကိုအခါအားလျော်စွာကျင်းပလျက်ရှိရာဇန်နဝါရီ9ရက်မိုးလယ်2နာရီက UMFCC တွင် Zoom Webinar Platform ဖြင့်ပါမခဒေါက်တာအောင်ထွန်းသမ Resilient Leadership in Times of Uncertainty ကောင်းစဉ်ဖြင့်ဟောပြောဆွေးနွေးမှာဖြစ်ပါသည်။အဆိုပါဟောပြောပွဲသို့စေပေးသွင်းထားသူမိသူမဆိုတက်ရောက်နိုင်ပြီးပူတွဲပါ registration form နဲ့ဖြည့်ဆွဲ၍အမည်စင်းပေးသွင်းထားသူများတက်ရောက်နိုင်ကြောင်းသတင်းရရှိပါရစေ။ဒီသတင်းကိုတော့ကျော်စက်မြင့်ကပြပို့ထားတာပဲဖြစ်ပါရှင်။